ရင်နင်ကိုကနဝါကြီးကိုဘလို့နေတာနဲ့ပြောလိုက်တာလေဘလို့ပြောလို့လေအကူထွန်းရင်နင်တီထားဖို့ကကန္နမာတောင်းကြီးဆိုတာကိုဖို့တို့မရှိတော့တဲ့ကငါတို့ရဲ့အကူကြီးပဲငါလည်းထောင်ထဲမှာသူ့အရေးအဝါဒအောင်နေလာခဲ့ရတာညီမသိပါလေဒါပေမဲ့အခုညီမတို့ရင်ဆိုင်နေရတာကဒီနေရာမှာရက်တည်နိုင်မှုအရေးလုံနေကြရတာတချို့ကိစ္စတွေကမရဲတရဲရုံနဲ့လည်းမပြီးသေးဘူးဆိုတာအကိုကိုသိစေချင်တာထိုအချိန်မှာခါလေးအနှင်းနဲ့တောင်းအောင်တို့ဆိုင်ထဲဝင်လာသဖြင့်သူတို့ရဲ့စကားစပြတ်သွားပါလေမချောရင်ဘီယာနံပါတ်နဲ့ဘဲကင်တစ်ချမ်းပြပါဗျာချောရင်ကအောက်ကိုဆင်းသွားပါလေမမနေလဲပါလာတာကိုဘာတော့မလဲမမစော်ရပဲတောက်တော့မယ်ချောရင်ကဆိုင်တော်သေးကိုပြန်ဝင်သွားပါလေကိုခါလေးတို့ဆရာကြီးကိုကူပြောပြပါဦးဗျာကျွန်တော်ရီးသားရဲ့အကူတယောက်ဘာတာလာဆိုင်ရဲ့အမတော်ကြီးတွေစီးရင်ကွာနေလို့ခဏစိုက်ပေးထားလို့ကျွန်တော်ပြန်ပေးမှာပါတောင်းအောင်ကခါလေးကိုခတ်တူးလို့ပြောပါလေဦးလေးအကြောင်းမင်းသိအောင်ငါပြောထားမယ်တောင်းအောင်ဦးလေးကြီးကအခက်ခဲရှိရင်နားလေပြီးတယ်မင်းဘက်ကပုံမှန်လင်းလင်းပြောဖို့သားပဲအခုတော့မင်းကဆရာတင်နဲ့ဦးလေးကြီးရမှာလူလေကြသလိုဖြစ်နေတာဟုတ်ပါလေစိတ်နှမြောင်ရဲ့လို့ဖြစ်မလာခင်ဘုန်းကြီးဘွားကလေးကသူကျွန်တော်ကိုမမမြတ်ကြီးတို့အိမ်မှာကဲခဲ့တဲ့ကျေးဇူးရှိပါတယ်ကျွန်တော်ကကျေးဇူးရှင်ကိုလူလေကြပါမလားဗျာထိုအချိန်မှာချောရင်ကဘီယာနှလုံးဖန်ခွက်နှစ်ခွက်နဲ့ဖောက်တံကိုဗန်းလိုက်ယူလာပြီးချပေးသဖြင့်၎င်းတို့စကားစာရပ်သွားပါလေချောရင်ထွက်သွားပြီးတဲ့နောက်တောင်းအောင်ကဘီယာပလင်းကိုဖောက်လိုက်ပြီးဖန်ခွက်ထဲကခါလေးရှိရာတိုးပေးလိုက်ပါလေထို့နောက်သူ့ရှိကဖန်ခွက်ထဲသို့ဘီယာကိုဖောက်ထည့်လိုက်ပြီးမော့ချလိုက်ပါလေထိုအချိန်မှာဂန္ဓမာတော်ကြီးကအပေါ်တက်ကနေဆင်းလာပါလေတောင်းအောင်ကဂန္ဓမာတော်ကြီးကိုမြင်သဖြင့်မျက်စိမျက်နှာပြတ်သွားပါလေကိုခါလေးကျွန်တော်ကိစ္စတစ်ခုရှိတာမေ့နေလို့ပြန်တော့မယ်တောင်းအောင်ကရုတ်တရက်ထကဆိုင်ထဲကထွက်သွားတာကြောင့်ခါလေးနဲ့အနှင်းအံ့ဩနေရပါလေဒီကောင်ဘာဖြစ်တာလဲအနှင်းကခေါင်းခါပြပြီးချောရင်လာချပြီးတော့ဆိုတော်ကိုဖန်ခွက်ထဲကတငုံတောက်လိုက်ပါလေခါလေးနင်တကယ်ထောင်ထဲဝင်မလားခါလေးကရီးလိုက်ပါလေမန်နေဝင်မမယ်ဆိုနေမှာတခြားလူဝင်ခိုင်းလိုက်ပါလားဟာကိုငန်းနဲ့ကိုဆက်သွယ်ပြီးသူ့လူတွေကတယောက်ကိုဝင်ခိုင်းလဲရရသားနဲ့ဒီပါစီဗျာကျွန်တော်ကဘာလေနင်ထောင်ထဲဝင်ရင်ငုံမဲ့သူမရှိတကောင်ကြောက်လို့ပြောမလို့လားခါလေးကအနှင်းကိုပြုံးပြပြီးဘီယာတစ်ခွက်ထန့်ခဲ့လိုက်ပါလေနင်မသိပါဘူးခါလေးဟာနင်ထောင်ထဲသွားရင်ဝမ်းနေမဲ့သူရှိပါလေအဲ့ဒါနင်သိလားအနှင်းရဲ့စကားကြောင့်ခါလေးရုတ်တရက်ငိုင်သွားပါလေခေါင်းလိုက်ဆိုင်ကြာသွားပါလေအသက်ကိုခံပြ